နံပါတ်6မလျော်ကန်သည့်ဝတ်စားစင်ရင်မှုမိုက်ကယ်ကော်ဒါရေးသားသည့်အောင်မြင်ခြင်းအတွက်ဝတ်စားစင်ရင်မှုစာအုပ်တွင်ယခုကဲ့သို့ရေးသားထားပါသည်တင်းအဝတ်စားကိုတင်ဘလူဝတ်ဆင်တယ်လဲဟူသောကိစ္စသည်ဝတ်စားစင်ရင်မှုအရေးပါသလောက်ထပ်တူထမြအရေးပါသည်သာဖြစ်သည်ဟူသောရေးသားချက်ဖြစ်ပါသည်များစွာသောအယောင်သမားများ၏ဝတ်စားစင်ရင်မှုသည်အောပွဲကောင်းလောက်အောင်လူရင်စရာဖြစ်နေသည်ကိုတွေ့ရှိရတတ်ပါသည်ကျွန်ုပ်သည်သွေးဆုံဆွေးနွေးပွဲများကိုပြုလုပ်လေးရှိရာရင်းသွေးဆုံပွဲသို့ဝတ်စားဆင်ရင်ပြီးရောက်ရှိလာကြသည့်အယောင်သမားများစွာကိုလေးလာခွင့်ရရှိခဲ့ပါသည်ရင်းမြင့်ခွင့်ကိုကြည်ချင်းအားဖြင့်မိသူသည်လူသည်မိသူသည်လူဟောင်းမိသူသည်အတွေ့အကြုံရှိသူဟူ၍ချက်ချင်းပင်အကဲဖြတ်နိုင်ပါသည်သို့သောအတွေ့အကြုံရှိသည့်အယောင်သမားများသည့်ပင်တစ်ခါတည်းရန်ဝတ်စားဆင်ရင်မှုရိုင်းဆိုင်သည့်အတွင်တွေ့ရတတ်ပါသည်ကျွန်ုပ်မေးခွန်းတစ်ခုကိုမေးပြရစေသင်ကဟောင်းနွမ်းစုတ်ချစွာဝတ်ဆင်ထားပြီးဖောက်တဲ့အလားလားရှိသူကတရက်ကောင်းမွန်စွာစနစ်တကျဝတ်ဆင်ထားမည်ဆိုပါကသင်သည်သူ့အပေါ်ထင်မြင်မှုကောင်းအောင်မိသူဆောင်ရွက်နိုင်ပါမည်နီရင်းအခြေအနေမျိုးတွင်ထိုသူနှင့်မျက်နှချင်းဆိုင်တွေ့ဆုံသည့်အခါထို့ပြင်ထိုဧည့်သည်ကသင်၏ပစ္စလကဝစ်စင်မှုကိုစူးစိုက်ကြည့်သည့်အခါတင်သည်မိမိကိုယ်ကိုမိမိယုံကြည်မှုရှိပါအုံးမီလားကျွန်ုပ်သည်တီရှက်တွင်လေစည်းတက်ဝတ်သည့်အယောင်သမားကိုတွေ့ဘူးပါသည်အလွန်ရှေးကြသည့်လေစည်းကိုသုံးသူရှိသလိုကိုယ်ရောကာယဝစ်စင်သူအများပြားကိုလည်းတွေ့ရတတ်ပါသည်အချို့မှမူကောင်းမွန်စွာဝစ်စင်ထားပါ၏သို့သောအဝစ်စားအားလုံးသည်မိဘူးတိုက်ခြင်းမရှိသဖြင့်အားလုံးကြေမွနေလေသည်တတိပြုရန်မှာဟောင်းနွမ်းစုတ်ချသောပုံတံတန်သည်ထုတ်ကုန်ပျက်စီးကို၎င်းမိမိ၏ဝန်ဆောင်မှုကို၎င်းလောင်ရိပ်ကိုထိုးသည့်ဆိုသည့်အချက်ဖြစ်ပါသည်ယခုအခါအယောင်လောကတွင်အမျိုးသမီးများလည်းများစွာဝင်ရောက်လာပြီးဖြစ်ရာသူတို့သည်ကောင်းစွာဝတ်ဆင်လေရှိကြပါသည်ထို့သဖြင့်သူတို့သည်ယောက်ျားများနှင့်ရှင်၍အယောင်လုပ်ငန်းကိုဆောင်ရွက်ကြရသည်ဖြစ်ရာတန်ပြန်စွာဝတ်စားမှုကိုအကြောင်းပြု၍ထိုးပေါက်ကြခြင်းဖြစ်ပါသည်အယောင်သမားယောက်ျားများအတွက်အကောင်းဆုံးဝတ်စုံမှာရှက်အင်းကြီးအဖြူလက်ရှိတို့မဟုတ်လက်တူနဲ့ဘောင်းမီအနက်ရောင်တို့ဖြစ်ပါသည်အမျိုးသမီးများအတွက်မူရှင်းမကြလွန်ခင်မဆန်လွန်သောဝတ်စုံကိုတည့်ရစွာဝတ်ဆင်သင့်ပါသည်ဤနေရာတွင်တတိပြုရှံမှာအမျိုးသားဖြစ်စေအမျိုးသမီးဖြစ်စေတန်မိုးကြည့်သည့်ဝတ်ဆင်မှုကိုပြုလုပ်ပါကလွဲမှားသောအတိတ်ဘက်ကိုတည့်ရောက်စေနိုင်သည့်အချက်ဖြစ်ပါသည်ဥပမာတံမိုးကြည့်သည့်ဝတ်စားဆင်ရင်မှုဖြင့်ရောင်းချသည့်ပျက်စီးသည့်တံမိုးကြည့်မိတာဖြစ်သည်ဟုအထင်မှားနိုင်သောကြောင့်ဖြစ်ပါသည်နမခောမပြုံးချိုသည့်မျက်နှာအလှပဆိုသည့်မှာအပေါ်ယံမျှသာဟုဆိုကြသည်တို့ရာတွင်လူများသည့်တွင်ပြင်ဟန်ထားကိုသာရှေးဦးစွာမြင်ရသည့်ဖြစ်ရာရင်းတွင်ပြင်ဟန်ထားသည့်အရေးပါမြဲပါလျက်ရှိပေသည်ထက်စစ်ဆိုရသောတင်မီမြပင်စမတ်ကျစွာဝတ်ဆင်ထားစေအောင်မျက်နှာပုတ်တူးစွာဖြင့်အယောင်လုံငန်းကိုလုတ်ကင်ပြီးဆိုပါကလေအောင်မြင်မှုတရဖူနှင့်ဝေးမြဲဝေးနေမိတာဖြစ်ပေသည်အချို့သောအယောင်သမားများသည်အလုတ်ခွင်တစ်ချိန်လုံးလုံးဝမပြုံးနိုင်ကြသူများရှိကြပေသည်သူတို့သည်အခုပင်ကဘာကြီးပြတ်တော့မလို့တလုံးကလုံးသည်သူ့လုတ်စာစားနေရသလိုမျက်နှာမျိုးဖြင့်ပုတ်တူးထားတတ်ကြလေသည်သူသည်စိတ်ကောင်းရှိသူကုညီတတ်သူမိတ်ဆွေအပေါ်ငဲညာတတ်သူဖြစ်ကောင်းဖြစ်ပေမည်မိတို့ဖြစ်စေမျက်နှာထာမကောင်းသည့်အယောင်သမားသည့်ဇေယောင်းချင်းအသက်ပညာနှင့်တခြားစီဖြစ်ပေသည်ပုတ်တိုးသည့်မျက်နှာထာဖြင့်အယောင်သမားဇေယောင်းခဲ့သည်ရှိသောတခုမကရောင်းရမိတာဖြစ်သည်အများပြားရောင်းရမိမှလည်းတေကြသည်စာဖတ်သူအထင်မလွဲပါလေနှင့်သူရောင်းရမိပျက်စီမှထုတ်ကုန်ပျက်စီမဟုတ်ချေအယောင်သမားဘဝဖြင့်မစွန်၍ရှိသမျှအိမ်ကားပရိဘောဂါနှင့်အဝတ်စားပါမကြံရောင်းစားရသည့်အနေအထားသို့မလွဲမသွေရောက်ရှိနိုင်သောကြောင့်ဖြစ်ပေသည်တို့ဖြစ်၍အယောင်သမားသည်မပြုံးချိုသည့်မျက်နှာကိုဝတ်ဆင်ပြီးဆိုပါကဘယ်သောအခါမှအယောင်သမားကောင်းတဦးဖြစ်မလာနိုင်ချေလူများသည်တနည်းမိမိအတွက်ဖောက်တဲ့ဖြစ်နိုင်ချေရှိသူများသည်မရင်မပြုံးတတ်သူများနှင့်ဆက်ဆံလိုခြင်းမရှိပေတို့ဖြစ်၍မပြုံးချိုသောပုတ်တူသောမျက်နှာဖုံးကိုခွာချ၍ယခုပင်အပြုံးပန်းဆင်၍တဲ့လုံငန်းခွင့်ကိုစားကြည့်ပါလေ